ခုတည်ဆက်ပေးမယ့်အားကစားသတင်းကတော့2024ကဘာဘလာခြေစစ်ပွဲတိုင်းရဲ့အောင်မြင်မှုအတွက် Devils ယုံကြည်ထားစေဆိုတဲ့သတင်းပဲဖြစ်ပါတယ်။စပိန်လက်ရွေးစင်အသင်းကြီးပါ Devils ဟာအောက်စုပထမနေရာကိုပြင်သစ်တင်းထန်လွှဲပြောင်းပေးခဲ့ရပေမဲ့2024ကဘာဘလာခြေစစ်ပွဲတိုင်းရဲ့အောင်မြင်မှုအတွက်မျှော်လင့်ချက်ရှိနေစေဖြစ်ကြောင်းပြောကြားခဲ့ပါတယ်။ပိန်သင်းဟာပြီးခဲ့တဲ့တောက်ကြနေ့ကကစားခဲ့တဲ့ကဘာဘလာခြေစစ်ပွဲမှာအောက်စုအောက်ဆုံးကဖင်လန်သင်းကိုအိမ်ကွင်းမှာတကိုးစီတည်ကြခဲ့တဲ့အတွက်ဂျော်ဂျီယာကိုအနိုင်ရခဲ့တဲ့ပြင်သစ်တင်းဟာစပိန်သင်းထက်နှမှတ်သာနဲ့အောက်စုပထမနေရာမှာရပ်တည်နိုင်ခဲ့ပါတယ်။ပိန်သင်းဟာနောက်ဆုံးကစားခဲ့တဲ့ကဘာဘလာခြေစစ်ပွဲနှစ်ပွဲမှာပြင်သစ်ဖင်လန်သင်းတို့ကိုအိမ်ကွင်းမှာတည်ကြခဲ့ပြီး1982ကဘာဘလာပြိုင်ပွဲနောက်ပိုင်းပထမဆုံးအကြိမ်ဖြစ်နိုင်ငံတကာပြိုင်ပွဲများမှာအိမ်ကွင်းနှစ်ပွဲဆက်နိုင်ပွဲပြောက်ခဲ့တာလည်းဖြစ်ပါတယ်။ပိန်သင်းနီးပါ Devils ကဖင်လန်နဲ့ပွဲမှာအနိုင်မရခဲ့တာဟာကျွန်တော်တို့အတွက်တော့ကြီးမားတဲ့ပြည်တံတစ်ခုလို့ဆိုရမှာပါ။ဒါပေမဲ့ကျွန်တော်တို့ဟာလက်ရှိကမ္ဘာချန်ပီယံအသင်းဖြစ်တဲ့အပြင်ထိပ်တန်းကစားသမားတွေလည်းရှိတာကြောင့်ပြည်သစ်အသင်းကိုအနိုင်ရဖို့အခွင့်အရေးရှိနေပါတယ်။ကစားရမယ့်ပွဲကလည်း၄ပွဲကြံရှိနေတာကြောင့်ဘာဘလာခြေစစ်ပွဲတိုင်းရဲ့အောင်မြင်မှုအတွက်မျှော်လင့်ချက်ရှိနေစေပါပဲလို့ပြောကြားခဲ့ပါတယ်။ပိန်သင်းဟာအခုအင်္ဂါနေ့မှာပြင်သစ်အသင်းနဲ့အဝေးကွင်းပွဲချက်ကစားမှာဖြစ်ပြီးအမှတ်ကွာဟချက်မများဖို့အတွက်အဲ့ဒီပွဲမှာရလက်ကောင်းရရှိဖို့လိုအပ်နေတယ်လို့လည်းသိရပါတယ်။